အနာဒိစကောင်စီဘက်ကအင်အား600ကျော်နဲ့စစ်ကြောင်း2000ခွဲပြီး KIA ဌာနချုပ်လိုင်ဇာအနီးကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KIA ဘက်ကပြောပါတယ်။ဒီသတင်းကိုတော့အောင်သူပေးပို့ထားတာပါရှင်။အနာဒိစကောင်စီရဲ့တပ်ဖွဲ့တွေဟာမြကြီးနားနဲ့ဗမော်ဘက်ကနေစစ်ကြောင်း2000ခွဲပြီးအင်အား600ကျော်နဲ့ KIA ဌာနချုပ်အနီးကိုထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တိုက်ပွဲတွေကထပ်မံပြင်းထန်လာတဲ့အခြေအနေမှာရှိနေတယ်လို့ KIA သတင်းနဲ့ကြေညာရေးတာဝန်ခံဗမော်ကြီးတဘူကပြောပါတယ်။အခုချိန်ထိတော့ခရီးထာနာကျုံတဲ့600ဝန်းကျင်ဝေးတဲ့နိုင်ဆိုင်ရာကြီးရွာဘက်မှာတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပြီးအနာသိစစ်ကောင်စီတပ်ဖက်ကလက်နက်ကြီးပစ်ခတ်မှုတွေအပြင်လေကြောင်းတိုက်ခိုက်မှုတွေကိုပါအတုံးပြတိုက်ခိုက်နေတာပါ။မြကြီးသားဘက်ကနေတက်လာခဲ့တဲ့စစ်ကောင်စီရဲ့တပ်ဖွဲ့တွေဟာနိုင်ဆိုင်ရာဘက်ကိုရောက်ရှိလာခြင်းမရှိသေးပေမဲ့ဗမော်ဘက်ကနေတက်လာခဲ့တဲ့စစ်ကြောင်းကတော့ခရီးတပ်ဖွဲ့တွေဘက်ကကြားဖြတ်ခုခံတိုက်ခိုက်ထားနိုင်တာကြောင့်ရှစ်ဆက်တိုးနိုင်နေတဲ့အခြေအနေမှာရှိတယ်လို့ဘုံဘူးကြီးတို့ကဆိုပါတယ်မမကြည့်ရင်တတ်ကိုရနာရပါတယ်။ဟိုလည်းချင်းနဲ့လာကြည့်တဲ့အတိုက်ပွဲမျိုးများပါတယ်။အဲ့တော့အဲ့ဒါအကြီးကအဲမိနာလာဒီကိနာလာဒီရတော့ကျွန်တော်ဘက်ကတော့မရှိတော့ဘူး။ဟိုကြည့်အောင်စစ်တပ်ကတော့ဘယ်လိုလဲမသိဘူး။မင်းရနေ့လေစေနာကြီးနဲ့စက်ကနိုင်ရှားမှာအဲ့ဒီလွန်မောပြာနာလာတတ်ပွဲမှာလည်းသူကသူတို့လည်းကိနာကဘုံမရှိပါလား။တော့ကတုံးသမ်းတရှိရတဲ့အတိုင်းပြောလို့ရှိလို့ရှိတာပါ။အခြားနေရာမှာဘယ်လိုဘလောက်ကြည့်ဆိုတာတော့ဒီရတော့ဒီရှာတော့တော့ပြောလို့ရအောင်ပါ။ကြေထာတာကျုပ်ဘက်ကိုစစ်ကြောင်းထိုးလာတဲ့အနာသိစစ်ကောင်စီရဲ့ကချင်ပြည်နယ်ခြေဆိုင်တပ်တွေအပြင်ပြည်သူ့စစ်အဖွဲ့တွေလည်းပါဝင်ပါတယ်။ကချင်ပြည်နယ်မှာရှိနေတဲ့ပြည်သူ့စစ်အဖွဲ့တွေဟာအနာသိစစ်ကောင်စီရဲ့အရန်တပ်ဖွဲ့တွေဖြစ်ပြီးတိုင်းရင်းသားကြီးအကူအချင်းချင်းပြန်လည်တက်ဖြတ်အောင်စစ်ကောင်စီတပ်ဖွဲ့ဘက်ကဖန်တီးပြီးဖွဲ့ပေးထားတဲ့အဖွဲ့တွေဖြစ်တယ်လို့ဗဟုကြီးတော်ဘူးကပြောပါတယ်။အခုလိုစစ်တပ်ဘက်ကအင်အားအများအပြားသုံးပြီးKIA ဌာနချုပ်ရှိတဲ့လိုင်ဇာဘက်ကိုထိုးစစ်ဆင်နေတာဟာ KIA ဌာနချုပ်အဓိပ္ပာယ်ရှိနေတဲ့စစ်ကောင်စီဘက်ကလက်လွတ်ထားလိုက်ရတဲ့အခြေစိုက်စခန်းတွေကိုပြန်လည်သိမ့်ပိုက်ပြီးစစ်ရေးအရာနယ်မြေစုမှုထားခြင်းတဲ့သဘောနဲ့ဖြစ်နိုင်တယ်လို့ဆိုပါတယ်။ဒါဗဟုကြီးကလားဒါမှမဟုတ်ဒီနောက်ခြံရသွားတဲ့ဒီမှာတို့ထားရတဲ့စခန်းတွေကိုပြန်ထားခြင်းတို့ကပြီးကြတော့တို့ရအောင်ကျွန်တော်များများရှိပါတယ်။3ခု4ခုလောက်ရှိပါပါ။ဟောကံတော်ရာနဲ့ဒီသံဃာတော်ဝင်ပေါ့နော်။အဲဒီလိုလမ်းပကြောမှာကာလပကြောတော့ဒါတို့ထိုင်နေတဲ့အခုပုံများရှိတယ်။ဒါပြအနာတိနဲ့တော့မှတို့ချောင်းသားတို့စပါတော့ရှိပါတယ်။ဟုတ်ကဲ့။ဒါအဲ့ဒီညမှာတို့ပြထားရှိတဲ့ဒီချိန်တော့တို့ကညအားတော်ပြတ်မတက်ဖို့လို့ညပါတယ်။အနာသိစကောင်စီဘက်ကနေ KIA ဌာနချုပ်တဲ့ဒီတဲ့ဒေသရဲ့ဘက်ကိုအင်အားအလုံးကျုံတုံးပြီးထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်လာတာကြောင့်2018ခုနှစ်ကမှနေရက်ကိုပြန်ပြီးအခြေချနေထိုင်ခဲ့ကြရတဲ့ပြည်သူတထောင်ကျော်ကဘေးလွတ်ရာကိုပြန်လည်ပြီးတိမ်းရှောင်ခဲ့ရပါတယ်။လက်ရှိမှာအာဏာသိမ်းစစ်ကောင်စီဘက်ကဒီကြီးနားပေါ်ကားလမ်းကိုပိတ်ထားပြီးကချင်လွတ်မြောက်ရေးအဖွဲ့ KIO KIA ဘက်ကတော့အဲ့ဒီကနေလိုင်စာဘက်ကိုသွားတဲ့လမ်းကိုပိတ်ထားပါတယ်။စစ်တပ်ဘက်ကအဲ့ဒီဒေသတွေအတွင်းကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်ကြောင့်ဒေသခံပြည်သူတွေအနေနဲ့လုံခြုံရေးကိုအထူးဂရုပြုဖို့နဲ့ဘလို့အဖဲကားဆိုင်ကလေးတွေခရီးမသွားဖို့လေသာခရိုင်အုပ်ချုပ်ရေးယူကဇူလိုင်လ4ရက်နေ့မှာထုတ်ပြန်ထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ